मेदानी दांगरा लागे तमा बाजु दुकांगरा मेदानी दलारंदी दुकांडु पुदी दाबजा लागे नदवा लिली को मी पोला लोगता गवादु नाय मेदानी दांगरा मेदा इलु बुंजु बा वें वेला मेनी दे ปัมมะตะตะวะตะตะเวอิเมยะเสโวอะตะเยชงกะกะมนซวาทุกขังกะโรตุเลวันตะกะเลชวนปิ้งนะลุงเสวะลังลายะกุจันตะโกปิ้วเลยะปัตตุยะเลเกเวเปละมะคะอิยะโบชุมยะอะตะเยทุมปะปะเสตะติ เมตตาติตะละระติเมตตาภวิเลยะอะเหตังสังติยังวาโรภิเมตตาติตะละระติเมตตาภวิเลยะอะเหตังสังติยังวาโรติโหติตังบงบงกังธรรมมะละจิตฤอกังตังอัสสะกะปะคิปเวอะเปยเปยไนติเนยะสวาตัตตะวาโรติ ทุกขังทุกข์สังอิงกะเปยังกวายุยวันตาตะกวะฉันตาจะบาสิกองตะดีอาลันตะเตยะจิตเกนตุราสัญญะ30บองอะยะเสเมนะอนันตะสัจจาวะลามาชิยะติอนันตะตัตตะวะรวย เอหังกะไตกิญญ์ใจจะสิโหเสียกะไตกิญญ์ใจจะสิโหนะลุงสิวันเอจังจะสิโหอะโลมิตรตาตฤโพลุจายะเมโกสัยนัพยาโกสัยนัพยาเอยังกวาเอยังกวาฉันตาจะบาสิ ขันติอิยังขันติอิยังโดตมะโดตนะไนมาสิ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 ขัน
Rastwa. Obi Rastwa. Gabalwa. Gabalwa. Nyechanja Vase. Nyechanja Vase. Obi Rastwa. Gabalwa. Nyechanja Vase. Obi Rastwa. Gabalwa. Nyechanja Vase. Obi Rastwa. Gabalwa. Nyechanja Vase. Meda mezu the galo ge lubola ho tu thabada. Meda bhava dugandi na dugandu wadida baza. Lage badawa alili gobi pola logata gaba duena. Meda mezu the gomita dihu the mezu the gana pambinjidi. Tabadani ninyanya kalinda galadaima. Tupo la kaya kaya lezwa puendi hotu mocha mato bhipa sedati. Meta bhupadu gaiti na meta dihuta mensu taka napa iya namche. Wadi dajam ahmo agonga pasalu yonapa tadawa dodi. Tabadani ninyanya kalinda galadaima. Tukhandu gosinabhyalo eksabhyen bhika chwewa chandara mujabhase gongadhi. Amen. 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 Nyaja Gala Pananayi, Zen Lamini Jinga Sante, Mandli, Maha Audi Mule, Shamwa Chokundan, Nabeta Miva Nyagu, Ajimu Uta Yui, Uto Aljo, Da Wuwen Kai, Tadami Tazuk, Dimya Yong Kape, Mita Zuga, Hanya Yo, Sen Jimba, Dilegu Dama, the Bengo Yakuka. Eda Vida Meda Vatana Nesatyan Pule Pabhi Namadabhe Pwaito Akhe Yashi Laja Gondho Eya Chekhen Dura Sen Pangdo Ne Dekwa Tose Dabong Ya Semyet Na Ananda Setya Wala Nai Shija Gondho Ananda Tadawari Beya Khaten Kinye Ya Vase Seya Khaten Kinye Ya Vase ดาลุเสวยเอชัญญาวาสิโกสิเนปาชันตาเจนเนอีสงญาวาสิโลเมตตาดาตรีภะเวปิโลธรรมตะเบงโกสัตติญพลิบาบิธรรมตะเบงสัตติญพลิจังพุญีโลจินญาเรกะ 9 อ๋อยิรปริตาปันตุรังโกอะทุตะเปนปอบาลปันฑิตะ2မျိုးကိုခေါ်ထားတယ်ဘာလပန္ဓိတာ3ဆိုတာမေဇိမနိကေမှာရှိအဲ့ဒီ3နေကပန္ဓိတာလက္ခဏာကိုဥစားပေးထုတ်လုပ်ပြီးတော့ဒီကနေ့ဘုန်းကြီးတို့ပရိသတ်အားဟောပန္ဓိတာဆိုတာဘယ်လိုပုဂ္ဂိုလ်လဲဆိုတာလေးသိရအောင်နည်းနည်းဘုန်းကြီးတို့ပြောပြ သောတော်လည်းပဲအလင်းရောင်ကိုပြောပြတဲ့အခါမှာအမှောင်နဲ့ရှင်ကြီးပါအလင်းရဲ့တရားပုံပြီးတော့ခံစားလို့ကောင်းတယ်။အဲဒါကြောင့်မို့လို့ပန္ဓိတာကြောင့်ကိုပြောရမှာဘာလဲနဲ့သူကရက်ခရက်ခပုံပြီးတော့ပြိတ္တာကြီးကွန်ပဲရပေါ့နိုင်ရှင်မှုတော့ပါသွားစရာရှိ။ဘာလဲပန္ဓိတာသို့ အဲ့ဒီတဲကပန္ဓိတာလက္ခဏာလေးနည်းနည်းထုတ်ပြောဘုန်းကြီးတို့ဇာတ်ကိုင်းဗုဒ္ဓတက္ကသိုလ်မှာဘုန်းကြီးတို့ကိုးချာနေတဲ့သင်္นานတွေကအထုသင်္นานတစ်ခုကဘုန်းကြီးရဲ့တပည့်အမေရိကနှစ်ယောက်မင်္ဂလာသုတ်တံဘုန်းကြီးကိုးချာအိုတာကိုရကိုးဆယ်နှစ်ခုနှစ်တော့ကအမေရိကန်ပြည်တင်းနေစီပြည်နယ်ရဲ့မြို့တော်နှစ်ပြေးမှာ ဘုရားကဘုရားဒီမင်္ဂလာသုတ်အဲ့ဒီတုန်းကကျောင်းတက်တဲ့ကျောင်းသားဟာ၄ယောက်ရှိတယ်။
ညောင်းတဲ့ကတရားတော်ချမ်းသာတာဘုန်းကြီးစီခဏခဏရောက်ရလာပြီးတော့စာမေးစာသင်စာကျက်တရားထိုင်တဲ့အမျိုးသမီးကလေးရှင်းနေပါသူကဘုန်းကြီးသင်ချက်ပို့ချတဲ့များအကောင်အောင်ကိစ္စနဲ့ဖန်ထားပြီးတော့အဲ့ဒါကိုပြန်ရေးပြီးမင်္ဂလာတော်အဖွင့်ဆိုအင်္ဂလိပ်လိုစာအုပ်ကလေးရိုက်တာဘုရားနှစ်ခုနှစ်တည်းအဲ့ဒီစာအုပ်ကလေးကိုမလေးရှားနိုင်ငံက ဘုရားဘာသာအသင်းတစ်ခုဆီလံကောဗုဒ္ဓဆက်အဆိုစီယေးရှင်းအဲ့ဒီအသင်းကသူတို့ရိုက်ချင်တဲ့ဆိုပြီးတော့တောင်းတော့ဘုန်းကြီးကပြန်စစ်ပြန်စစ်တော့လည်းနဲ့နင့်နယ်ဆယ်လောက်ကဟောထားတယ်သင်ချပို့ချထားတယ်တုတ်တယ်အဲ့ဒီသင်တဲ့သင်ချတဲ့အမေရိကန်ကျောင်းသားလေးယောက်စလုံးကအကုန်လုံးဘုရားဘာသာ ဘီဂင်နာလို့ဆိုရအစအစကူးစွာသင်ကြားတဲ့ပုဂ္ဂိုလ်။ဘုန်းကြီးကလည်းအဲ့ဒီနေ့လောက်ရှိတာအင်္ဂလိပ်စာမှာဘီဂင်နာ။ကိုယ်ကပြင်လဲစာသိအထက်တန်းရောက်ပြီလားမြေကိုယ်လည်းဘီဂင်နာပါပဲ။အဲ့တော့အစအစသင်တဲ့လူကအစအစသင်တဲ့အင်္ဂလိပ်စာမှာဘီဂင်နာဖြစ်တဲ့လူကဓမ္မမှာဘီဂင်နာဖြစ်တဲ့လူကိုသင်ပေးတဲ့ဒီပို့ချက်ချက် အဲ့ဒါကိုပြန်ဖတ်တာသိပ္ပချေနအားရတဲ့တိမ်မှုမရှိဘူး။ပြန်ပြီးတော့ဒါကို revise လုပ်ရမယ်။ပြင်ဆင်ပြည့်စွက်ခြင်းကို revise ခေါ်။အဲ့လိုလေးစိတ်ကူးနေတော့မှသူတို့နှစ်ယောက်ရောက်လာကြပြီးတော့တပည့်နှစ်ယောက်ပေါ့။တယောက်ကတော့သင်္ကန်းဝင်းနေတယ်သောပါကခေါ်တယ်။အမေရိကန်ဘုန်းကြီးလေး။တယောက်ကဘုန်းကကျန်တဲ့ပါတိလိုက်ရှင်ဝေတုံးကဆန္ဒပပါခေါ်။ အဘဘောအဲ့ဒီမင်္ဂလာတော့ပြန်ပို့ချရအောင်မယ်ဆိုတော့ကျောင်းဘူးရက်ကလေးရတော့ငားရအတွင်းမှာမင်္ဂလာသုတ်တာပို့ချတယ်တနေ့တနာကြီးခွဲပို့ချတယ်ဒီနေ့တော့နှစ်ချိန်ပို့ချတယ်မင်္ဂလာသုတ်ကကုန်လုံးလို့ဖြစ်သွားတယ်အဲ့ဒါပို့ချရင်ပို့ချရင်လည်းမင်္ဂလာသုတ်တာပါဠိတော်ကတော့နှုတ်ထဲရပြီးတာဒါကတော့ဖွင့်နေကို ကြည့်ပြီးတော့သူတို့ကိုအင်္ဂလိပ်လိုပို့ချသွားရင်းတယ်အဲ့ဒီဘာလလက္ခဏာပန္တိတလက္ခဏာတွေကိုအသေဝနာစဘာလနာပန္တိတနိစသေဝနာဒီမင်္ဂလာမှာအဲ့ဒီမင်္ဂလာနှစ်ပါးရဲ့အဖွင့်ဓမ္မရာမှာအခြေတဲ့ဝိရေးတာကိုဘုန်းကြီးတို့တွေ့တယ်ဒါတို့လည်းပဲပို့ချပြီးတော့ပြောပြဩပရိသတ်လည်းဒါပြောရရင်ကောင်းမယ်ဆိုပြီးတော့ ဒီကနေ့ဘုန်းကြီးတို့အဲ့ဒါရွှေလာတယ်ဒီနေ့မာနိဘိကဝေပန္တိတသပန္တိတလက္ခဏာနိဘိကဝေယံတို့များဟုချစ်သားတို့ပန္တိတသပန္တိတခေါ်ဆိုတဲ့ပုဂ္ဂိုလ်သူများဤလက္ခဏာနိအမှတ်အသံလက္ခဏာတို့သည် အိမန္တိတိနိဤသုံးမျိုးတို့သည်ဟွန်းတိဖြစ်ကြလေကောင်းဤယဟန်တို့ပန္တိတဆိုတာကိုအမသာသုံးမျိုးနဲ့မသာယမယ်ပန္တိတလက္ခဏာသုံးပါပရိသတ်ဤဘာပြောမလဲပန္တိတဘာပါပန္တိတရဲ့လက္ခဏာပန္တိတဆိုတာကိုဘယ်လိုသိရမလဲဆိုလို့ရှိရင်ဒီအမသာသုံးမျိုးနဲ့ သူမှတ်ချုပ်တင်ကြအဲ့တော့ပန္တိတလက္ခဏာသုံးမျိုးရှိတယ်ဆိုရင်ဟိုဘက်မှာဘာလလက္ခဏာလည်းပဲသုံးမျိုးရှိမှာရှိတဲ့ဒီသုံးပါဘုရားနှစ်ခုအတွက်လဲအတွက်လဲခေါ်သွားဒီနေ့မာနေဘိကဝေပန္တိတသပန္တိတလက္ခဏာနိဘိကဝေယံတို့များဟုရှင်သားတို့ပန္တိတသပန္တိတခေါ်ဆိုပုဂ္ဂိုလ်သူများရဲ့လက္ခဏာဤမသာဘွယ်ကောင်းတဲ့လက္ခဏာတို့သည် ဣမနိနိနိသုံးမျိုးတို့သည်ဟောဒီဖြစ်ကြလေကောင်းဤကတမနိတိနိဒီသုံးမျိုးကဘာလဲဆိုရင်သုစေနိတဆိုင်တိသုပါတိတပါတိသုကတသုကတကမ္မဂါရီအဲ့ဒီလက္ခဏာသုံးပါးပဲသုကတနော်ဘုရားစမှာပြီးတော့သုကတလို့ဖတ်မိပါဆို။ သောစေနိဒသိံတိသံဟောတိသုပါတိတပါတိသံဟောတိသုကတကမ္မကာရိသံဟောတိ
ไอ้กระเวยันต์ปันติฏฐะปันติฏฐะขอสอเพียงชื่อตัวเราก็ด้วยฮะโตสัยติฏฐะสัยนี้จันทร์สีได้สอยังอกางด้วยโกจิจันทร์สีได้ไม่ได้ปันติฏฐะสอน่ะบาเรจังอ๋อเนี่ยครับกองน่ะจายังปันติฏฐะสอเราก็ไม่ลั่นน่ะเลยเลยจ้ะไม่กองน่ะฤทธิ์ด้วยจันทร์นี่เนาะบาละผิดต่อ သောစေတိတာစေတိသာကောင်းဝေကိုကြီးချမ်းနေကြမယ်ဆိုရင်ပန္တိတော်ဒီပန္တိတာဟူ၍ဩဇတိမောချကိန်းသည်ဆိုတိုင်းပါပဲတည်းမာလိကာသူရေပန္တိတာဖြစ်ခြင်းပါချံရမယ်အဲကောင်းတာလေးတွေကိုချံရမယ်အဲ့တော့ကောင်းတဲ့ချံအချံကောင်းဆိုတာ ပါလဲမေးတယ်ဘုရားတို့ပြေတကဒါပြည့်စုံစုံရှိတယ်ဘုရားတို့ပြိဿကြီးသင်္ချာမှုမှာပါမသင်္ချာမှုလည်းပဲနာချမှုမှာပေါ့မေခင်ရှိပါပါလဲမေခင်ရှိပါဗျာဒုတိယမေခင်ကပါလဲသင်မှုတယ်လို့ဆိုသေးရဲ့နော်ပထမမေခင်ကသမာဓိဋ္ဌိဒုတိယမေခင်ကအဲပြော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 နေနော်ဘုရားဒီမကြီးကြီးကျွေးတယ်လို့ပါ သမ္မာသင်္ကပ္ပံအဲ့ဒါမင်းရဲ့ရှိပါမှာတော့သမ္မာသင်္ကပ္ပံ right thought အဲ့ဒါဝိတုနိဗ္ဗာန်ဝိတုလိဘရေရှင်းဖရောင်းစပါတယ်အတွေ့ကောင်းရင်တဲ့ဒုက္ခပေါင်းဆုံးမှလွတ်တယ်ပြိတ္တာကြီးအတွေ့ကောင်းရင်အကြံကောင်းရင်အတွေ့ကယူဆမှန်ရင်ပြိတ္တာကြီးအခက်အခဲပေါင်းဆုံးမှမဖြစ်တဲ့ဟုတ်ပါဘူးအဲ့ဒီ အဲ့ဒါဓမ္မကိုလူနဲ့တစ်ဆက်တစ်ဆက်ချင်းအောင်ပြိတ္တာကြီးအဲ့လိုစဉ်းစားသမာသင်္ကပ္ပသည်နိဗ္ဗာန်လမ်းပဲဆိုတော့ကိုယ်နဲ့တော့ဝေးသလိုဖြစ်ကိုယ်နဲ့ဝေးအောင်မစဉ်းစားနဲ့ကိုယ်နဲ့တခြားတဲ့ဖြစ်အောင်တွင်းကြည့်ပါသုစေတိတာစေတရားကောင်းတွေကိုကြည့်ချင်တယ်ဘာကောင်းတယ်လဲဘယ်လိုချင်ရင်ကောင်းတယ်လဲလို့ဆိုတော့တော်တော်လေးသုံးလုံးမှ selfishness thought ကပြောအဲ့ဒါပါအဲတော့ဆင်းပြေနော်selfishness thought ဆိုတာကဟိုဘက်မှာဆက်ကြည့်မယ်က selfishness thought နဲ့ဆန်းကျင် selfishness thought ဆိုတာကတကူကောင်းတရားကောင်းရဲ့ကျိုးစီးပွားကြီးတွေးနေတာက selfishness thought အဲ့ဒါဆယ်ဖလက်ရှင်းတဲ့သဘောဆိုတာကတော့အမြဲကောင်းကျိုးကိုတွေးတာတဲ့ကိုကျိုးကိုစီးပွားကိုနောက်တန်းထသူတစ်ပါးရဲ့အကျိုးစီးပွားကိုရှိတွေးတောစဉ်းစားတာကဒါဆယ်ဖလက်ရှင်းတဲ့သဘောခေါ်တယ်အဲ့ဒါတွေးကောင်းပြိတ္တာရဲ့လိုတွေးရင်အဲ့ဒီဘုဂ်ကိုဘာဖြစ်လဲပါဠိတာတိုင်းကျိုးပြီးကျိုးရံကျိုးရံကျိုးသူတို့အကျိုးစီးပွားတွေးရှိနေရှိတဲ့တွေးကျန်နေလို့ရှိရင်အဲ့ဒါဘာဖြစ်လဲ အဲသူတော်ကောင်းနေကိုယုတ်ကိုစီးပွားကြီးတွေ့တွေ့နေတော့ပရိသတ်ကြီးသူတော်ကောင်းမဟုတ်ရပါဖြစ်ပါပါလာပဲဖြစ်ပါဘောအဲ့လိုသူကအလိုလိုနှိုင်းချင်တဲ့ကထွက်ထွက်တာအဲ့ဒါရသုစေတိတာစိန်တိအကောင်းတွေကိုကြည့်တယ်ဆိုတာကိုယုတ်ကိုစီးပွားကိုဆွလွှဲ၍သူတော်ဘာအကျိုးစီးပွားကိုကြံခြင်းဟာ အကောင်းကြံခြင်းသူစေတိတာစိန်တိဖြစ်တဲ့အတွက်ကြောင့်မို့လို့ပန္တိတော်တိပန္တိတာဟူ၍ဘဝစတိမောချကိန်းတယ်ဆိုတဲ့ဘာပဲတည်းသာသာနာတကသူစေတိတာစိန်တိဆိုတဲ့အနေအမှာ the thought of loving kindness ပါဠိလိုပြောရင်အဗျာပါဒသင်္ကပ္ပခေါ်တယ်ပါဠိလိုပြောပါတယ်လေအဗျာပါဒသင်္ကပ္ပเนาะအဲ့ဒါအကောင်းချမ်းအဲ့ဒီအဗျာပါဒသင်္ကပ္ပရဲ့အခြေခံကပါလဲဆိုတော့မေတ္တာပရိသတ်အဲ့ဒါတွင်းနေတဲ့ကြံစည်နေတဲ့ခင်မင်းပြောရင် idea တွေထုံးနေတယ်ပေါ့လေအဲ့ဒီထုံးနေတယ်ဆိုတဲ့အိုင်ဒီယာတွေရဲ့နောက် အခြေခံကဘာရှိရမလဲဆိုရင်မေတ္တာရှိရမယ်
Bajiame. Oh, Meta Sura Breda, Adoda, Meta Babe. Bale? Oh, Baduma, Manese, Bu, Manese, Bu, Badugo, my Jamalo, Baduma, now she had my baby. Yeduko, my Mamoti, Bu, Adoda in the Boga era. Era Adoda said, Meta, Chicken, Meta, Nana, Twee. တို့ဘာအကျိုးကိုငါဘယ်လိုဆောင်ရမလဲလို့တွေးမေတ္တာခြေခံပြီးတော့တွေးတဲ့အဲ့ဒီလူဒီဘာဖြစ်မေတ္တာခြေခံပြီးတော့ကောင်းကောင်းတွေးရင်ဒီလူကဘာဖြစ်မလဲသုံးစိတ်ဒါစိတ်ဒီအတ္တသောရမေတ္တာကိုယဉ်ခံရသူတို့ဘာအကျိုးစီးပွားကိုဆောင်ရဖို့သာတွေးတော့နေကြမယ်ဆိုရင်အဲ့ဒီတော့တွေးကောင်းတဲ့ပုဂ္ဂိုလ်ကို ပါဏိတောတိပန္တိတဝိရောဇတိမုဇ္ဇံကိဉ္စေဆိုတိုင်းဘာပဲသတိသာသနာသာသနာဒါတကတတိယအတွေးကဘာလာလဲဆိုရင်အဝိဟိန္တာသင်္ကပ္ပံပြောအဝိဟိန္တာသင်္ကပ္ပံအလုံးပြန်ပြော အဗျာမာဒသင်္ကပ္ပယအဝိဟိန္တာသင်္ကပ္ပယလာယဉ်ချီအဗျာမာဒသင်္ကပ္ပကတွေးလေသမျှမေတ္တာပါတယ်ကြံစည်လေသမျှမေတ္တာပါတယ်အရိယဆိုတဲ့မူတွေကွာရတွေကိုစိတ်ကူးလေသမျှအဲ့ဒီအတွေးခေါ်ရဲ့နောက်မှာဘာယဉ်ကမေတ္တာအယဉ်ခံတယ်နောက်ထပ်ကရုဏာလည်းပဲအယဉ်ခံနော် ကရုဏာအခြေခံတွေးတဲ့အတွေးကိုစာလုံးခေါ်တာအဝိဟိန္တာသင်္ကပ္ပါအလုပ်ပြောကြည့်အဝိဟိန္တာသင်္ကပ္ပါဆရာဒါဆိုလို့ရှိရင်ဝိဟိန္တာပုဂ္ဂိုလ်ရှိဥစ္စာနားလည်အောင်လုပ်လိုက်ဝိဟိန္တာကဘာလုပ်တာလဲလို့မေးရင်ခရုယန်တိညင်စေနှိမ့်ဆက်တာကိုဝိဟိန္တာခေါ်ညင်စေတာနှိမ့်ဆက်တာက အဝိဟိန္တဆိုတော့မငင်းစေဘူးမနှိမ့်စေဘူးအဲ့တော့တွေးပြီနော်စဉ်းစားပြီအဲ့ဒီရည်ထုံနေကြပြီငင်းစေဖို့နှိမ့်စေဖို့ကြည့်တွေးခေါ်တဲ့အဲ့ဒီရည်ထုံလုပ်နေရင်အဲ့ဒီအတွေးသမားဟာပရိသတ်ရဲ့ပန္တိတဆင်းဘယ်လိုမှမဝင်အဲ့တော့သူ့ဟာသူ့အတ္တမေတ္တိဘာလားဖြစ်တော့မှာအဲ့တော့ပန္တိတဆင်းဝင်အောင်ပါတွေး ဩဘုသူ့ဘာငါမငင်းစေဘူးငင်းစေခံရတယ်လို့ဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်တွေဘယ်လိုလုပ်ပြီးတော့လွန်မြောက်ကြမလဲဒါပဲတွေးရတယ်ကရုဏာကြောင့်ကိုမလေးမှာနှစ်ချိန်သုံးချိန်ကျေကျေပြန့်ပြန့်ပြောထားလို့ဒီကနေ့ထပ်မပြောတာကရုဏာဆိုတာကပရိသတ်ရဲ့ဘသူဒုက္ခဖြစ်ဖြစ်ဒုက္ခရောက်သူတို့ကိုမြင်ရကြားရရင်စိတ်ထဲမှာထိခိုက်ပြီးတော့ သူတို့ဒုက္ခကိုလွတ်မြောက်အောင်လုပ်ပေးမယ်ဆိုတဲ့စိတ်ကကရုဏာဒုရေကိုဒုက္ခပေးမယ်ဆိုတဲ့စိတ်ကကရုရဲ့တိပဲဒါကတော့သောတာအဲ့ဒါကြောင့်တတ္တိယနော်သင်္ကပ္ပါဘာတွေးရမလဲဆိုရင်နော်ကရုဏာနဲ့ရှင်ပြီးတော့တွေးဘာနဲ့ရှင်ကရုဏာနဲ့ရှင်ပါဘူး ဒုက္ခရောက်ကြတဲ့သူတွေကိုလည်းပဲလွတ်မြောက်အောင်ဆုံးရှောက်တော့မယ်အဲဒီလိုတွေးရင်အဲ့ဒါကောင်းသောအတွေ့အဲဒီလိုတွေးနိုင်ရင်သူစိတ္တိတာစိတ္တိပေသတ္တဝါကိုမှငါဒီတင်ကနေ့ကစရည်မငင်းစေတော့ဘူးငင်းစေခံရတဲ့ဒုက္ခတောင်းတောင်းခံရတဲ့ဒုက္ခဖြစ်နေတဲ့ဆိုတဲ့တတ္တဝါတွေကိုဒုက္ခမှာ လုံးမြောက်အောင်ငါဆောင်ရွက်တော်မယ်လို့တွေးနိုင်ကြရင်အဲ့ဒီအတွေးရှိတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်ပန္တိတော်တိပန္တိတခေါ်ရတယ်လို့ဓတ္တဘောကောင်းစွာမသွေမတ္တဤဘာပဲကောင်းသည်တည်းကောင်းသောအတွေးတွေးတတ်ရင်ပန္တိတဆိုတဲ့ ဒီ text ကိုဘုန်းကြီးတို့ commentary ပေးတော့ဒီသုံးချက်နဲ့ပေးပါလေ။ကာမသင်္ကပ္ပမတွေးဘူး၊ပြာပါဒသင်္ကပ္ပမတွေးဘူး၊ဝိဟိန္တသင်္ကပ္ပမတွေးဘူး။အေးနေကမသင်္ကပ္ပအပြာပါဒသင်္ကပ္ပအဝိဟိန္တသင်္ကပ္ပဒါပဲတွေးမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်ပန္တိတ။
ဒါကဆလုံးလေးကြီးပဲဒီနေ့မှာတော့ကောင်းကောင်းတွေးတဲ့ကိုကျော်ရှာဖို့မတွေးနဲ့သူတော်ဘာကျော်စီဘာတွေးတွေးဩဘုန်းကြီးတို့ပြိတ္တာကြီးဒေါသတကြီးနဲ့နှိပ်ဆက်ဖြက်စီးဖို့မတွေးနဲ့အကျိုးဆောင်ဖို့တွေးရင်းစဲနှိပ်ဆက်ဖို့မတွေးနဲ့ဒုက္ခရောက်သူကိုလူမြောက်စေဖို့တွေးအဲ့ဒီတွေးသုံးမျိုးကိုပေါင်းပြီးတော့သူစိန်တိတ္တစိန်တိဘာလဲဗန္ဒိတာတော့ ဘေကဝေယံတို့မြတ်အိုရှင်သားတို့ပန္တိတော်ပန္တိတာဆိုတဲ့ပုဂ္ဂိုလ်သည်သူစိန်တိတာစိန်တိကောင်းသောတွေးသုံးမျိုးကိုတွေးတော်ကြံစားပြီးအဒီလေးရှိသည်ဟောတည်ဖြစ်၏တန္တာဒေသံသောသောသဘောရှိတဲ့သူစိန်တိတာစိန်တနာအကောင်းကိုကြီးကြံတွေးနေတဲ့ဒီပုဂ္ဂိုလ်ကိုပန္တိတော်ဒီပန္တိတာဟူ၍ဟောစသည်မုချခိုင်းတယ်ဆိုတိုင်းပါပဲတည်း မလေးကလူတွေသူတော်ကောင်းလက္ခဏာဝင်ကောင်းတွေကိုကြည့်တွေးကြတော့တေကဒုတိယကသူတော်ကောင်းလက္ခဏာသုပါတိတပါတိတဲ့မေကဝေယံတို့များဟောရှင်းသားတို့ပန္တိတသပန္တိတလက္ခဏာပန္တိတပုဂ္ဂိုလ်ရဲ့ပန္တိတဖြစ်ကြောင်းကောင်းမြတ်တဲ့ဒီလက္ခဏာဟာသုပါတိတပါတိ အကောင်းတွေကိုကြည့်သူပြောတတ်တယ်ပြိတ္တရဲ့ဘာတွေပြောအဲအဲ့ဒီကတော့သိခက်မဲ့မတင်ဘူးနော်စေတေကတော့မိုက်မဲ့ကံကတွေးထားပြီးတော့ပါဇာပြောလေးခြူတာတော့ဖြစ်နိုင်တယ်ဗျသောသောလည်းပဲတကယ်စိတ်ပါပြီးအကောင်းပြောတာဖြစ်မှအဲ့ဒါဘာဖြစ်လဲပန္တိတာစေတေကတော့မိုက်မဲ့ကံကတွေးထားပြီးတော့ပြောတော့ပြသက်ကလို့ချိုးနေရင်ဒါပန္တိတာအယောင်ဆောင်ဖြစ်တော့ အဲ့ဒါဒုတိယပါဠိတော်လက္ခဏာကပြောသမျှအကောင်းကြီးပဲစေရနာပါရအပြောဟုတ်လားသုပါတိတပါတိမမနာမပြောသုပါတိတပါတိသစ္စာစကားပဲပြောမယ်သုပါတိတပါတိ honest speech ပေါ့ရိုးရိုးသားသားသူပြောမယ်သုပါတိတပါတိရိုင်းရိုင်းဆိုင်ဆိုင်ကျန်းကျန်းတန်တန်မပြောဘူး ရင်ရင်ချင်းချင်းပြောမယ်ပိုလိုက် speech ဒါတကသုပါတိတပါတိတယောက်နဲ့တယောက်ရန်တိုက်ပေးတယ်ရန်ဖြစ်တဲ့စကားမျိုးကိုရန်ဖြစ်စေတဲ့စကားမျိုးကိုမပြောဘူးမလေးရှား speech မပြောဘူးပေါ့ harmonious speech ချက်ခင်ခြင်းမျိုးကိုအားဖြစ်ပေးတဲ့စကားမျိုးပဲပြောဟောနောက်တကပင်နိပိရှေ speech ပေါ့အကျိုးရှိတဲ့စကားကိုပဲပြောမယ်အကျိုးမဲ့စကားကိုမပြော တရကသံဘပလဘဝါစာကြရပါပြီလေ useless speech နော်အကျုံမဲ့အသုံးမဝင်တဲ့စကားတွေမပြောဘူး useful speech beneficial speech ကောင်းအဲ့လိုစကားကောင်းကောင်းပြောပြီးဆိုလို့ရှိရင်သူတို့ဘာရဲ့နာလဲဒုက္ခမပေးဘူးကိုယ်နာလဲဒုက္ခမပေးဘူးမိမိသူတို့ဘာတဝူသားတို့ကိုဒုက္ခမပေးတဲ့စကားလုံးကိုပြောလာရင်အဲ့ဒီပုဂ္ဂိုလ်ဟာ သောပါတိတပါတိသကံကံကံပြောတတ်တဲ့ပုဂ္ဂိုလ်မျိုးကိုပန္တိတော်တိပန္တိတခေါ်ရတယ်လုံးဝစတိမုချခိုင်းတယ်ဆိုတိုင်းပါပဲတည်းသာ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 
go bandi dasore bogoha. Lukada kamagari. Low lay a gong with you, babe. Low the mia barry. Gong, she looked at. Salu poly traditional list, my shire, then join a banari bada, below hoop, arinadana, below hoop, delude your. သောတာလည်းလည်းလောက်ပြောတော့မလို့ဘုရားတို့ပြိတ္တာကလောက်လိုက်ကိုယ်မှလည်းပဲအကျိုးရှိမယ်သူ့မှလည်းအကျိုးရှိသမဟောကောမှာအကျိုးမရှိတောင်းမှသူတို့ဘာအကျိုးရှိအဲဒီလိုအကျိုးရှိပါဖြစ်တဲ့ကောင်းကျိုးဖြစ်တဲ့အလုပ်တွေကိုလောက်တတ်ရင်ဒုက္ကတကမ္မကံတွေကောင်းကျိုးဖြစ်မဲ့လောက်တွေကိုလောက်တဲ့ဆိုရင် Kaya do the long bag of shambi, call them ya do long day so in. Ari Bogoha,
ပန္တိတာဒီပန္တိတာဟူ၍ဟောဆက်နေမှာကြာခိမ့်တယ်ဆိုတိုင်းပါပဲတည်းအဲ့တော့ဒီသုံးတန်ရဲ့အဖွဲ့ကပရိသတ်ရေရှင်းရှင်းလေးပန္တိတာဆိုတာကောင်းကောင်းတွေးတယ်ကောင်းကောင်းပြောတယ်ကောင်းကောင်းလုပ်ဒါပဲတူတူကနော် သူမှာပါရှိလဲဆိုတော့ကွာလီသုံးပါဂတ်သော့ဂတ်စပီချ်ဂတ်ဒီပါသူလောက်တာလေးလဲကောင်းတယ်သူပြောတာလေးလဲကောင်းတယ်သူတွေးတော့ကြံစားတယ်သူအိုင်ဒီယာသူပလန်ပေါ်လစီပေါ်အဲ့ဒီဒီပေါ်လိုက်အဲ့ဒါလေးအကုန်လုံးမပြည့်လဲကောင်းတယ်အဲ့ဒါကောင်းကြီးတွေကောင်းကြီးကြံကောင်းကြီးပြောကောင်းကြီးလုံးနေရင်သူပါတယ်ပန္တိတာဟုတ်လား အဲ့ဒါတက်ကြရလို့ဒီကရုကပရိသတ်ကြီးပွင့်တာအလုံးများတယ်မှတ်သားစရာတယ်အဲ့တော့အဲ့ဒီစကားလုံးတွေကိုစုလိုက်ရင်ပရိသတ်ကြီးပန္တာဝဇ္ဇတိပညာပန္တာဆိုတဲ့ဒီစကားလုံးကပညာကိုအရောက်တည်ပန္တာဆိုတဲ့ပုတ်တိတွေကဘာလဲပညာအဲ့ဒါဆိုလို့ရှိရင်ပန္တိတာကိုပရိသတ်ကြီးဘာသာပြောင်းပြန်နေတာပညာရှိလို့ဘာသာမပြောင်းဘူးလား လဲစားတတ်တော့ပန္ဒဆိုတာပညာပညာရှိတယ်ဒါပေမဲ့ယံခပညာသာရှိတဲ့အချင်းကမကောင်းစိတ်နှလုံးကလည်းပဲယုံပါပညာတတ်စိတ်ထားကလည်းယုံပါအချင်းကလည်းပြည့်ပညာတတ်လူမိုင်းကြီးဖြစ်သွားတတ်တယ်နော်အဲ့ဒါပုံပြီးတော့ကြောက်ရွံ့ကောင်းတယ်အကျိုးကြတော့အရှင်သိကောင်းတယ်စိတ်နှလုံးလည်းကောင်းတယ်ဘာဖြစ် ပညာမတတ်ကြပြန်ဘူးတဲ့ဒီလိုလည်းပဲရှိနိုင်သေးတယ်เนาะအချိန်ကောင်းစိတ်နှလုံးကောင်းပြီးတော့ပညာမဲ့တော့ဘာဖြစ်သူတော်ကောင်းလူအယိဖြစ်သွားတယ်အဲ့ဒါဟန်ချက်ကြီးရမှာကပန္တိတရဲ့အဓိပ္ပာယ်ကပြေဆုံးဖို့အဓိပ္ပာယ်ကပန္တိတလက္ခဏာပြေဆုံးဖို့အဓိပ္ပာယ်ကနှစ်ခုเนาะအဲသုံးခုကြည့်ကိုရှင်တရားလည်းကောင်းမယ်နှိမ့်စိတ်တတ်လည်းကောင်းမယ်သုံးကပါတယ်လေ ပညာလေတာအဲ့ဒီသုံးချက်ကြီးမှအဲ့ဒီပုဂ္ဂိုလ်ဘာဖြစ်လဲပန္တိတာဟုတ်လားအဲ့တော့အဲ့ဒါကဗာလပန္တိတာသောတခြားနော်အင်္ဂုတ္တနိကေရောဒီပစ္စည်းမနိကေမှာလည်းရှိအဲ့ဒီလိုပန္တိတာပုဂ္ဂိုလ်ကြီးလောကမှာပေါ်ပေါက်လာရင်တဲ့ပရိသတ်ကြီးလောကမှာဘာကျိုးကျေးဇူးရှိတယ်လို့ဆိုတော့အမှန်တရားကတဲ့ကောင်းတယ် ပန္နဇာတေကောင်းတို့ဘက်ကဘာလန့်နေရှင်ပြီးတော့ပရိသတ်ကြီးမှယာနိကန်နိစီဘိကဝေပယာနိဥပိသန္တိဘိကဝေနောမြောဥစ္စေသာတို့လောကေလူလောကကြီးထဲမှာယာနိကန်နိစီအမမတ္တတဘာမှာသုံးမလုံးသုံးကုန်သောသဗ္ဗာနိလုံးသုံးကုန်သောဘယာနိဘေးယံတို့သည်ဥပိသန္တိပေါ်ပေါက်ကြတယ် လူလောကမှာဘေးရန်တွေတခါတခါဖြစ်လာတယ်။ပပန္တိတာနိဘယာနိတို့ကဲ့သို့လောကမှာဖြစ်ပေါ်တဲ့ဘေးရန်အန္တရာယ်တွေဟာဘာလာတော်ဝဥပ္ပိသန္တိလူမိုက်တွေကြောင့်သာဖြစ်တာ။အော်ဘုန်းကြီးတို့ပရိသတ်လောကမှာဖြစ်နေတဲ့ဘယာနိဥပ္ပိသန္တိဘေးရန်တွေကဘယ်ကဖြစ်ဘာလာတွေကြောင့်ဖြစ်တာ။ နောသပန္တိတတော်ပန္တိတတော်ပန္တိတဆိုပုဂ္ဂိုလ်သူမြတ်တွေကြောင့်တော့တဏိဗျာဏီတို့ဘိရန်တို့ဒီနာဥပ္ပေဇံဒီဖြစ်ပေါ်ကြတယ်လို့မရှိဘူး။ပြန်ရှိသူတော်ကောင်းတွေကြောင့်ဘေးဒုက္ခဖြစ်တာပရိသတ်ဘယ်လိုလဲမရှိဘူးတဲ့။ဟာအဲ့ဒါဆိုရင်ကမ္ဘာကြီးရဲ့အခြေအနေဖြစ်သမျှဘေးရန်ကြီးအကုန်လုံးဘုသူကြောင့် ဘာနာရေကြောင့်ဖြစ်ကြဟောဘေကဝေယံတို့များဥချင်းသားတို့လောကေလူလောကကြီးထဲမှာယာနိကနိစီအလုံးစုံကုန်သောဘာတစုံတစ်ခုကုန်သောဥပ္ပတဝါနိဘုရားသုံးလုံးပြောဥပ္ပတဝါနိနှိမ့်ဆက်ညင်းပန်းခြင်းဆိုတဲ့ဘေးဥပ္ပတွေဟာဩပိသန္တိဖြစ်ပေါ်၍လာကြလေကောင်း၏ သဗ္ဗာနိလုံးစုံကုန်သောတဏိဥပ္ပတဝါနိတို့ဥပ္ပတဝါဆိုတဲ့ဘေးရန်တွေဟာဘာလာတော်ဝဘာ
ဥပါရိကြောင့်သာလည်းဥပ္ပိသန္တိဖြစ်ကြတာဥပါဒဝဟောဤရပရိသတ်ကြီးပြောပြနေတဲ့စကားလုံးတစ်ခုရှိတယ်အဲ့ဒါဥပါဒဝဆိုတာဥပါဒတုတာပဲနော်သူရဲ့အဓိပ္ပာယ်တော်တော်လေးကလည်းနေဆိုင်ညင်းဆဲမှုလောကမှာပေါ်ပေါင်းနေတဲ့ဥပါဒဝဆိုတဲ့နေဆိုင်ညင်းပန်းခြင်းတွေဟာဘယ်မှာဖြစ်ဖြစ်ဖြစ်နေသမျှဘယ်ကဖြစ်တာ ပါဠိတကြောင့်သောဥပ္ပတဝောမဖြစ်နိုင်နောက်တစ်ချက်ဘေကဝေယံသောမြေဥရှင်သားတို့ယန္တိကံဤစီသောသူကုံသောဝါမမတာတဘာဝကုံသောဥပ္ပသက္ကဏီဥပ္ပသက္ကဗယာနီဥပ္ပတဝါနီဥပ္ပသက္ကဏီနော်ဒီသုံးမှာဘုရားသုံးလုံးပြော ဥပဒေကဆိုတော့အမျိုးမျိုးငါမတ်တဲ့ပြီးခေါင်းပါတယ်ပြီးအကြတဲ့ကဲလို့ပြောရင်တော့ဟဲ့ဗျာအီကော်နော်မီကယ်ခရိုက်စစ်တို့မနီခရိုက်စစ်တို့ဒီလိုအမျိုးတွေရန်ကမှာရီလီဂျီယပ်စ်ခရိုက်စစ်တွေဘာသာရေးအကြတဲ့ပေါ်လစ်တီကယ်ခရိုက်စစ်တို့ထားတော့ဟုတ်လားအဲ့လိုအကြတဲ့တွေတွေ့လာတာဟာဘာလဲဒါဥပဒေကခေါ်အဲ့ဒါလောကမှာဘေးကျန်တန်ကျအကြတဲ့တွေတွေ့ကုန်ကြတယ်ဥပဒေကတွေပေါ်လာ အဲ့ဓာရီအကောင်လုံးကဘာလာတော်ဝံဥပ္ပိသန္တိဘာဂရီကြောင့်သာဖြစ်တာပန္တိတတောပန္တိတဆိုတဲ့ပုဂ္ဂိုလ်သူမြတ်တွေကြောင့်တော့တန်နိဘယာနိဒုပိတို့ဒီလကောင်တန်နိဥပ္ပတဝါနိအဲ့ဒီဥပ္ပတဝါတို့ဒီလကောင်တန်နိဥပ္ပသက္ကဏိတော့ကဲ့သို့သောခိုက်စင်အမျိုးမျိုးဆိုတဲ့အကြံကြီးတွေရလည်းပဲနဥပ္ပိသန္တိမဖြစ်ကြဘူးလို့ ကရုဏာဖြန့်ပြီးတော့စောင့်ရှောက်ဖို့ဆို6ချိန်ကြီးစောင့်ချိန်ကြီးတော့ကမ္ဘာလောကကြီးဒုက္ခရောက်တဲ့သတ္တဝါတယောက်ယောက်နေရင်ကရုဏာဆွေးပြီးစောင့်ရှောက်တယ်ဆိုတာရှင်ပြောတော့မန္တလေးဘုန်းကြီးတို့အချင်းချင်းပြောတာ အဲ့တော့မန္တလေးသူမန္တလေးသားတွေဘုန်းကြီးတို့ပြိဿကြီးကဘာအခွန်းနိုင်ငံအခွန်းပေါ့ဘုရားသားတော်သမီးတော်ပြီးပြီကရုဏာလွတ်ဖို့နော်ကြောက်ဘာလွတ်ဖို့ကရုဏာလွတ်ဖို့ဒါတို့ပြောပြကရုဏာပို့ဖို့ဘာပို့ဖို့ကရုဏာပို့ဖို့ဘုရားတစ်နေ့6ချိန်ကြီးတယ်ဘုန်းကြီးတို့ပြိဿနှစ်ချိန်လောက်တော့ကြီးပါဘုရားကသုံးမျိုးဖြစ်တယ်တဲ့ဒီသုံးပါပြောတယ်တဲ့က ဗယာနိဥပ္ပိသန္တိဝိအန္တရေနာတကဥပ္ပတဝါနိဥပ္ပိသန္တိနေဆိုင်ညင်းဆဲခြင်းဆိုတဲ့ဥပ္ပတဝေါ်ရိနာတကဥပ္ပသက္ကဏိဥပ္ပိသန္တိအကြတဲ့အဲ့ဓာရိကဘာမှတန်းပြမှာဘယ်မှာဘယ်လိုဖြစ်တယ်လဲကြည့်လိုက်ကြည့်ရင်အဲ့ဓာရိဒီဒေသနာတော့အတိုင်းဆိုရင်အဲ့ဒီဒုက္ခအကြတဲ့အကုန်လုံးကဘာသူကြောင့် ဘာလာရေကြောင့်ဖြစ်တာလို့ဒီလိုတော့နားလည်ပေါ့သို့တော်လည်းပဲအဲ့ဒါကိုထန်ကြည့်ပြီးကြားပြီးတော့စိတ်ညစ်နေလို့တော့ဒီပြဿနာအရှင်းမှာမဟုတ်အဲ့ဒီဖြစ်နေတဲ့အကျက်တဲကိုဘုန်းကြီးတို့ပရိသတ်ကြီးကရုဏာနာနာလွှတ်၍ဖြေရှင်းပါဘာလွတ်မလဲဘုရားဩဘာလာတွေလည်းပန္တိတမြန်မြန်ကြီးဖြစ်တော်မူကြပါစေပေါ့ဗျာ ဒုက္ခရောက်နေတဲ့လောကကြီးလေးမှာဒုက္ခပေါင်းမှလွန်မြောက်ကြပါစေပေါ့ဗျာ။ဘာဓာတ်တွေလွတ်ပေးရ။ကရုဏာဓာတ်နာနာလွတ်တော့ to protect from the danger ဆိုတာကရုဏာပဲရှိတယ်။အဲ့တော့ပရိသတ်ကြီးလက်တကန်းရှိတဲ့စာလေးဘောကြီးတော့ပရိသတ်ကြီးလက်နှုတ်သေးဘောကြီးကထည့်ပေးလိုက်ဆို။ဒုက္ခပတ္တာစအနိတ္တုခ။ ဟောတုသဗ္ဗေပိပါဏိနောဟောတုသဗ္ဗေပိပါဏိနောဆိုလိုက်ဒုက္ခပတ္တသနိဒုက္ခဟောတုသဗ္ဗေပိပါဏိနောဒုက္ခပတ္တသနိဒုက္ခဟောတုသဗ္ဗေပိပါဏိနောဒုက္ခပတ္တသနိဒုက္ခဟောတုသဗ္ဗေပိပါဏိနောနောက်တစ်လုံးပြောမယ် ဗယပတ္တသအနိဗ္ဗယံဗယပတ္တသအနိဗ္ဗယံဟောတုသဗ္ဗေပိပါဏိနောဟောတုသဗ္ဗေပိပါဏိနောသုံးချိန်ကုန်
ကောင်းဆိုလဲရဘုရားကျေးဇူးတင်ပါတယ်ဗျာဘုန်းကြီးတော်အနာရပါအဲ့တော့တရားဟောပိုင်းအဲ့လိုပဲပရိသတ်ကိုတန်ဖိုးနေတိုင်းဆိုကြဟေးဆိုပြီးတော့နိုင်ဝဲလောက်တန်ခိုင်းတာဘုန်းကြီးကမလေးဂရင်ပေါ်လက်အေးတယ်လို့အေးလို့တောင်းကြတယ်အဲ့ဒါခိုင်းတော့ ဘာလာရိုးရဲ့နော်ဆွေသတိကဘာတွေကိုလုတ်ပေးတယ်လဲဆိုဒီပါဠိတော်၃ခုဗယာနိဥပ္ပဇန္တိပြီးတော့ဥပ္ပတဝါနိဥပ္ပဇန္တိဥပ္ပသက္ကာနိဥပ္ပဇန္တိဘာလာတွေစွမ်းတာအဲ့ဒီ၃မျိုးသူတို့ထုတ်လုပ်တယ်ဗယာနိဘိအန္တရအမျိုးမျိုးကိုဘာလာတွေထုတ်လုပ်ပေးတယ်ပြီးတော့ အောက်ပါတော်အမျိုးမျိုးကိုလည်းပဲဘာလာတွေပဲလုပ်တာနောက်ပြီးတော့ဥပါဒေကနော်ခရိုက်စစ်အခက်အခဲအကြတဲ့အမျိုးမျိုးလည်းပဲဘာလာတွေလုပ်ကြတယ်အဲ့တော့ဟိုဘက်တကဘာကြီးလို့မမေ့သားနဲ့ပန္တိတာနည်းနည်းဆိုင်းသတိကြီးမျိုးကိုဘုန်းကြီးတို့ဆက်ပြောနေတယ်နယနယတိဝေဒဝီအတုရယနယုံစတိ သုံးနယောသေယသောဟောတိသမ္မာဟောတုနာကုပ္ပတိအဲ့ဒါကဟောဇာတကပါဠိအဂတိသံဗေဒဝီပညာရှိသူတော်ကောင်းတွေကတော့နယံနယတိနိမံလမ္မတိုင်းနဲ့ဆောင်ရွက်ကြတယ်အဲ့ဒါကြောင့်ဥပဒေဝတိပေးရရနေသူတို့ကြောင့်သူတော်ကောင်းတွေကြောင့်မဖြစ် နယံနယတိမေရာဝိပညာရှိသူတော်ကောင်းတွေကနိမလမ္မတိုင်းဆောင်ရတဲ့အတုရယံနယုံစတိနိမလမ္မတွေကိုဘယ်သူမှမလုတ်ခိုင်းဘူးမတိုက်တွန်းအမာရွေးနေပရိသတ်ကြီးစောစောကပြောခဲ့တဲ့၃မျိုးနော်ဘာလဲဆိုတော့နမတေကဆက်ဖစ်တဲ့ တကောကောဆန်တဲ့အတွေ့အကြုံပြီးတဲ့တကောကောဆန်တဲ့အလုပ်တွေကိုလှုပ်ချင်းနောက်တကပြာပါရသင်္ကပ္ပအော်ဆင်းရဲနေတဲ့တွေးပြီးတော့ဆင်းရဲနေတဲ့လှုပ်တဲ့အလုပ်မျိုးနောက်တကဝိဟိတသင်္ကပ္ပညင်းဆန်နေစေဖို့တွေးပြီးတော့ညင်းဆန်နေစေတဲ့အလုပ်မျိုးပေါ့အဲ့ဒီ၃မျိုးကိုပရိသတ်ပါဠိတန်တွေကကိုယ်တိုင်လည်းတွေးလည်းမတွေးဘူးလှုပ်လည်းမလှုပ်သူတစ်ပါးတည်းကိုလည်းဘာဖြစ်လဲလောရမယ်လို့
ရန်နေရတိမီရာဝီနေမလမ်းမတိုင်းဆောင်ရက်တဲ့အတုရာယန်ဒီယုံစတိမတိုက်တွန်းကောင်းတဲ့မိမာတွေကဝတုကိုမမလောက်ခိုင်းဘူးသူနေရောတည်ရသောဟောဒီနေကောင်းလမ်းကောင်းပဲသူတို့အမောင်မြထားတယ်တမ်းမဝုတ်တော့နတ်ကုတ်ပတိတမ်းမကျိုးနဲ့ကြောင့်နဲ့ကောင်းကောင်းမမဝုတ်တော့ပြောဆိုဆုံးမှာပြန်တော့လည်းပဲ နာကုတ်ပတိအမြတ်မထွက်ကြဘူးဓာတုတော်ကတရဏောတွေကနိမလမ်းမလဲဆောင်ရက်တယ်နိမလမ်းမတွေကသူတို့ဘာတို့ကိုမလုပ်နိုင်ပါဘူးလေပြီးတော့နိမလမ်းမကိုပဲသူတို့ကတပြက်တည်းမျိုးချထားပူချတာတမဟောတော့နာကုတ်ပတိမတော်တဆမန်းနေလို့ပုရုဇဉ်ဆိုရင်မန်းတယ်အာမဲလောက်တာတွေမန်းနေပြီမင်းတို့ပေါ်စီတွေတော့လွဲကုန်ပြီဆိုလို့ချင်း အဲ့တော့ပြောလို့ရှိရင်လည်းသူတော်ကောင်းလက္ခဏာကပါတယ်။ဘာပြောတဲ့ပုဂ္ဂိုလ်ကသူတော်ကောင်းကစိတ်ဆိုးသလား။ဆိုးပါဘူး။အာလူမိုက်ကတော့ကြီးတဲ့စိတ်ဆိုးတာပဲဒုလာမဝေးပါနဲ့။ပြိဿရေပြောရဲစရာအကြောင်းရှိ။အဲ့ဒါကြောင့်သံမာဝုဒ္ဓနာကုတ်ပတိသံမာကျိုးနဲ့အကြောင်းနဲ့ကောင်းကောင်းမမဘုဒ္ဓပြောဆိုပြပြန်တော့လည်းပဲနာကုတ်ပတိမစိတ်ဆိုးဘူးဆိုရင်
ดันดาดีนันโดโนตบอชีเดปกกลันปกกมโยกปันติโตติปันติดาขอสปกกตุเมหุยเวอสันติมอจังเกนติโสไดบาเวตติตุเนยอเตยโตหติมะมาอุตโตนักกบติเอนะจะมอลอ Diran pati tu ni diran diri na tahatan wati Diri nan labat nan labat dan geri dan sahro seji Aki ni yadiru, no? Kanda yadiru Turu cintu ni di kacin Sejami ngalah susah ni ka Wa sedan sedan miyaji turakau pangan marui Pajak turakau pangan nalir Turakau tepau punya ka piyota เดราปัตติปัญญาจิตุรกังก็บวชเสร็จได้เสร็จได้มีอะไรเอราตุรกังเลขณะนั้นเลยปริตัยตุรกังสุดาแจ้งเสียไม่ก้าวไม่รู้ล่ะเอราจะบวชได้บวชได้เวลาดูดีจิมีปัญญาสิตุปัญญาสิแล้วสุยดีมาเดราปัญญาจิตุรกังอัจฉิเลกังสิทธะเลกังพี่รอ ลงแห่งสังเยปองเลกองพี่รอปัญญาตัดเดปันติดาขอสปกโกรเวโกบวาบวิปวาจิงเกตเตมะปัตติหอริเมสิณะลงเนี่ยบวาไรด้วยเมญฤทธิ์เตยะมาลอยตนิดีรันดีรันปัญญาจิตุรังก็เบยะมาชีเรสุดะตะเนสกาโกละตุนิจายวิตาเตยะมาลอยมะเมยะตองมาตุรังก็เบยชีเรสุดะตะเนลีหลอกดอ ชาบยาสิสุดังก็ไม่มีไหนเพียงๆๆชั่วตัวดาอกิติยะติสุดังโรกังก็ไม่ได้ไม่มีอะไรพี่เราตัวเราก็ชื่อแต่ถึงสกาโกชาบาลุยเอ้อเปล่ามันบ่ผิดตัวบาลันนะปะติตูไม่เบรอมมามันไม่ยะสิเนะดิโลผิดตาบาลันนะตัวนี้ดูไม่ทะเนเบรอมมามันจะไม่ยะสิเนะดิโลผิดตา แต่เราได้ก็เป็นเด็ดนะสตันดี้แต่เราก็เชื่อมาเสียบีระนั่นนั่นเองเดี๋ยวเราไปเดินตรงนี้ดีนั่นดีนั่นตาตาวันนี้ดีนั่นมีอาชีพตัวเราเข้าดีนั่นทหารดูเรื่องว่าตาวันนี้ป้องป้องเชื่อตัวมีเว้นดีแต่ยาบาลอีมีอาอย่างนั้นไปเจนนั่นเนี่ยเชื่ออย่างนั้นไปเจนนั่นเนี่ยมีอาชีพตัวเราเข้าเนี่ยไปรู้เลยแต่ดีอะก็ดูเรื่องว่านี่ยาบาลอีเอริรู้เลย สุดท้องท่ามาเลยก็ดาวมุมบ่าวยาปริตาจีเอรันนันดาวท่านั่นล่ะเลยเดี๋ยวเราไปเดินตรงนี้ดีนั่นดีนั่นตาตาวันเดียดีนั่นละปัตตาละปังดีนั่นปัญญาจิตุรกังด้วยเนี่ยดอกอัลลาปัตตาละปังดิสโลกบาลามีอุดมลูกบุตรดีเนี่ยอัลลาปัตตาละปังสับปะโคดีจีกับเบียร์นะ เอออาลัมบะตัลลัมสกาเปียวขอนี่เนาะตําเนียงขอกระเรียงปิโลยะบาลอยปัญญาชีตัวเราก็ด้้วยยินมาเนี่ยแหละสกาลนี่ตะค้องหลอกผิดๆเปียวไว้ยะบะยะสิบ่ก้องล่ะก้องมาครับเอ้อซอยโหไม่เปียวไม่เปียนดูไม่เป็นดูไม่ด้้วยบาสกามาไม่เปียวไม่ยะสิเนี่ยดาเป็นก้องบ่ล่ะเอ้อตัวเราก็เนี่ยสกาเปียวพี่เราก็ตัวเราก็สกาโหเล็กขันเนี่ยหลูผิดมากูก็เลยไปหลูก้องผิดออกมาบ่ ตัวเราก็มาเล่าก้องก้องเปลี่ยวเปลี่ยวเล่นมากันเนี่ยกูรู้ก้องมาผิดผู้ปริตัยดีเรนนั่นละบัดนั่นละบัดดังกระดิ่งสารอเสียดีเรนนับปัญญาจิตตัวเราก็มีเนี่ยอันละบัดนั่นละบัดโยดาเรอันละบัดนั่นละบัดดิจักรเวโกรอเสียจีจีนั่นน่ะเน้นเน้นเต้เต้เล็กขันในยาบาลอยเรตัยปัญญาจิตสกาโกบาร์เล่ เล็กขันในยาบาลอยเวทายิปัญญาจิตเปล่าเรื่องสกาโกบาร์เล่เล็กขันในยาเอราตุรกังเวปัญญาจิตเปล่าแต่ก็เล็กกันในยาดูไม่เพี้ยนเลยดีเรนนั่นละบัดนั่นละบัดปัญญาจิตตัวเราเข้าในนั้นสกาเปล่าก่อนนี้เราจึงเอากระดิ่งอยู่อาบาลอยดันทว่าตัวเราเข้าในนี้เปล่าเนี่ยสกาเรื่องอะไรเป็นรอเสียนิดเดียวในยาบาลอยหรอ
Padana Sutan Yingo Akandi Kamsama to impute of Puget Babe the D. Dagarisa Palatina Yonara Upanishadi Padapi Puti Wayandi Ewan Diruba Devana. ဘိဒာယမြာကြီးသူရကောင်းကိုဘာကြောင့်ပေါင်းသင်ဖို့လိုအပ်တယ်လဲသူရကောင်းကိုဘာကြောင့်မြင်ဖို့ချမ်းဖို့လိုအပ်တယ်လဲသူရကောင်းနေတဲ့စကားပြောခွင့်ရဖို့ဘာကြောင့်လိုအပ်တယ်လဲသူရကောင်းတို့ရဲ့စကားကိုလက်ခံဖို့ဘာကြောင့်လိုအပ်တယ်လဲဆိုတော့ဘုန်းကြီးတို့မြတ်စွာဘုရားရဲ့ဒေသနာကေဝလပရိပုံနာဆိုတဲ့ဂုံအထူးရှိဘာဂုံလဲ ကေဝလပရိပုံနာအလုံးစုံအလုံးစုံပြည့်စုံတယ်လို့ဒီပုဂ္ဂိုလ်ဘာသာပြတယ်တိုတယ်လီပါဖက်ကျေးဇူးဆရာဟာကွယ်မရှိဘူးပယ်လို့ဆရာအဖို့မရှိဘူးเนาะအာပုံစံမကျလို့ပြုပြင်ဆရာအတိတ်ဆောင်မရှိဘူးတိုတယ်လီပါဖက်အဲ့ဒါကပါဠိစာပေမှာပြောတာဘယ်နဲ့ပြော เกวัลละปริปุงนาอลัญญจิเกวัลละปริปุงนาเจโซบองเลกุริมานาถะตะกะเรนสะตองสะละปังโกเปผิผิโลมนะปุพเพนสะอัญญะลีปังโกเปผิผิปัลลาทีนะปอกเผ่นะอุปนัชติถုတ်เต ပေါက်ပင်မှာပြိဿရေတပိုးတည်းလာပွင့်တဲ့အခါကြီးတပင်လုံးရဲရဲတောက်နေတာခါတဲ့ပွင့်တယ်နော်ပေါက်ပန်းဆိုတာဘယ်တော့မှမွေးမြူနံတာမရှိဘူးပြိဿရေအပွင့်တာပွင့်ပြီးတော့အနံ့မရှိတဲ့ဥစ္စာပြီးတော့ပွင့်တဲ့ကလည်းပင်လုံးကျပေါက်လိုက်တဲ့အပင်ပေါက်အပင်အလေးအလွင့်ကလည်းဟိုပေါ်ဒီပေါ်ဟိုနာဒီနာပေါက်ချုံနေတော့တယ်ပြည့်လို့အဲ့ဒါကြောင့်ဒီလူကွာလူပေါက်ပန်းလေဆိုတော့ကြီးတွေဒီလိုစုံမ
အမွေနာတာမရှိတဲ့ပေါက်ပန်းလိုပဲဘာမှအနေနဲ့တာမရှိတဲ့လူဆိုတဲ့ဒီပဲရတယ်နော်အာလူပေါက်ပန်းဆိုရင်အဲ့ဒါအဲ့ဒါပေါက်ပန်းမှာအနာမရှိရင်ပေါက်ရွက်ကနှမ်းရှိမှာလားမရှိပါဘူးညာလေးပန်းပေါက်ရွက်နဲ့ထုတ်တောင်စလပန်းပေါက်ရွက်နဲ့ထုတ်ဟောပေါက်ရွက်ပါပြည့်အမွေတွေစိတ်ဝင်သွားတယ်အဲ့ဒီထုတ်တာတဲ့ပန်းတွေကိုဖယ်လိုက်တာတောင်းမှ ပေါက်ရွက်ကလေးကဘာဖြစ်မွေးပြီးတော့ကြံရည်နော်တကယ်ရစ္စာပလာသေးရာယောနရောဥပနိဿတိတောင်သနာပန်းကိုပဲပြပြမြန်လေးပန်းကိုပဲပြပြလူတယောက်ကပေါက်ရွက်နဲ့ထုတ်တယ်လို့ဆိုကြပါစို့ပတ္တာနိသူရပိဝါယတိပေါက်ရွက်ဒီမှာအမွေးတတ်တဲ့စိတ်ဝင်လို့နေပေလိမ့်မယ် เอวาเมวาเอริณีเยไตมะเวเตปันฑิตะเทวีปัญญาจิตตระกองก็ป้องปอชินด้วยมีไว้จําเลยส่วนเอวาเมวาเอริโตตระกองอมุ่นน่ะหาโกมาจ้ายไล่ล้วยลาลิมัยเยลอทานันนะลุโรเสียพยัญชินกรณญาติวาสากรุณาเชชูขอพระอรหันต์ผู้แก่บาเวตะดี เดรุปะเทวดาเมียชิตุรกาก็ป้องเจิมิโกปาช่วยแล้วเลยสรอกตุรกาญเนกโกมากุเสตตุรกาญดะมิมิมากุเสตบ่าวยอะนะไม่ชีเบแม้เมียลีบ้านสะเบบ้านทุบเลยเตป้องเยหาม่วยตัวตะโลเบพ้อเนาะเอ้อล่ะสรุปจริงงาพุกอเป็นพุกก็ปริตัยบ่าวยเนี่ยเป็นทุบทุบเนี่ยทุบตะเนี่ย ဖက်တီမှာဘာဖြစ်အဲ့ဒါကြောင့်လူမိုက်ကိုဝေဝေရှာကိုမအပုံနဲ့ကူးလာမှာဆိုရတယ်ဟုတ်လားအဲ့ဒါတေဂရာကြီးပြောတာကတေကောင်းနေဘုရားပြိတ္တာကြီးပူတိမစ္ဆသတိတော်ဘာလို့လူမိုက်ကဘာနဲ့တူလဲဆိုတော့ငါဘုံနဲ့တူတယ်ဟောဘုရားပြိတ္တာကဘာနဲ့တူခြင်းလဲ အမဲပုတ်တဲ့တူခြင်းလား
ဘုဒ္ဓမင်းသာတိသောဘာလောဘာလောဘာလောဆိုတဲ့ပုဂ္ဂိုလ်ကဘုဒ္ဓမင်းသာတိသောငါဘုံနဲ့တူတယ်။လှိုင်းနေတာပဲအနတ်နေ။ဘာနတ်နေလဲ။ပုံနဲ့အကောင်းတည်ကိုမရှိဘူး။အပုံနိုင်ကြီးပဲ။ဘာပုံ။ငါပုံတာပါပြိတ္တာကြီးတခြားမဟုတ်ပါဘူး။ဟော။အေး။ဘုဒ္ဓမင်းသာတိသောဘာလောဘာလောဘာလောဆိုတဲ့ပုဂ္ဂိုလ်ကဘုဒ္ဓမင်းသာတိသောငါဘုံနဲ့တူတယ်တသမာတို့ကြောင့် ဘုဒ္ဓမစ္စဗန္ဓပတ္တသတိသောတတုပသေဝိတတုပသေဝိအဲ့ဒီတော့လူမိုက်တွေကပေါင်းတဲ့ဆက်ဆံနေတဲ့ပုဂ္ဂိုလ်တွေကဘာနဲ့တူမလဲဆိုရင်ငါဘုအမေဘုကိုထုတ်တဲ့ဖဲ့ရွှဲဆုံးတဲ့လူတွေလူမိုက်တွေကပေါင်းတဲ့လုံးနေတဲ့ပုဂ္ဂိုလ်တွေဘာနဲ့တူသလဲငါဘုအမေဘုကိုထုတ်တဲ့ဖဲ့ရွှဲဆုံးတဲ့လူတွေဘုဒ္ဓမစ္စ ဗန္ဓပတ္တသတိပါငါဘုအမေဘုထုတ်တဲ့ဖယွဲဆုံးလို့အဖြစ်အောင်အသေဝနာစပါလာနံလို့ဒါမင်္ဂလာတော့အဲ့ဒီအဖွင့်ကိုဘုရားတို့ကပြောနေတာခပဲကပါတယ်လေပန္တိတာနိစသေဝနာညလေးစပယ်လို့နော်တိလနံပြီးတော့ပါတယ်လေပညာနံတိလယနပညာယနလှိုင်း ကျဲနေတဲ့ပညာရှိသူတော်ကကိုသွားပေါင်းတော့ကိုမသီလမရှိတော်မှာကိုလည်းပဲသီလဆောက်တည်ရင်စိတ်ပေါက်ကိုမပညာမတတ်တော်မှာပညာတတ်ပုဂ္ဂိုလ်မျိုးရတာကိုယ်ကိုယ်တိုင်ဘာဖြစ်ပညာသင်ရင်စိတ်ပေါက်ပေါက်ရမှာစပယ်နှံသင်းသွားတယ်လို့ပဲကိုလည်းတော်တော်အနှံ့သင်းမှာပေါ့အဲ့ဒါကြောင့် association ဆိုတာပြည်သက်ရွေးချယ်ဖို့လိုတယ်အဲ့ဒါမင်္ဂလာသုတ်ကိုယ်တပည့်အမေရိကန်တယောက်သိရင်လည်းအော်သဘောပေါက်တယ်ငါမန္တလေးတံပြန်ပြောမယ်ဆိုပြီးတော့ဒါပြောပြတယ်နော်အဲ့တော့ဒီမှာဘုန်းကြီးတို့ကွန်ကလူရှင်ဤကောင်ကလူမိုက်အတွေးအပြောအလုပ်သုံးလို့ဆိုတာကဆိုထားတယ်ဒုစိန်တိတာစိန်တိဒုပ္ပတိတာပါတိတုကတကာမကာရီ ကျန်တဲ့ရေမကောင်းတာကြီးပဲပြောလိုက်ရေမကောင်းတာကြီးပဲလုံးလိုက်ရင်လည်းမကောင်းတာကြီးအတော်တော်နိဗ္ဗာန်ကြီးပဲအနယနယတိဒုံနေတော့ဘောဒရကောင်ပညာရှိကြတော့ဗါရက်လည်းနယနယတိမေတာဝိဉာဏ်ရှိရင်ကောင်းွေကိုကြီးဆောင်ရွက်တယ်ပြိဿကြီးအမြင့်ဆုံးစကလုံးတစ်လုံးပြောရဘုဒ္ဓရှင်တော်ရဲ့ထားမြင့်တဲ့ဓမ္မတစ်ခုကြောင့် တတဝါပေါင်းများစွာတူအောင်ပြောမယ်အစုံလမ်းဆင်းနေတဲ့တတဝါပေါင်းများစွာအာလုံပဲလန်းကိုအစံလမ်းပြတ်တဲ့နေနေမို့လားနော်အဲ့ဒါလောက်ပဲနားလေသူတော်ကောင်းကြောင့်ခြေပြတ်နဲ့ပြောဖို့မလို့နော်ပရိသတ်သိပြီလောကဓမ္မသူတော်ကောင်းတွေမှာအကောင်းတဲ့အကောင်းဆုံးသူတော်ကောင်းမြတ်ဗုဒ္ဓအဲ့ဒါမြတ်ဗုဒ္ဓကပါရမီပြီးသွားတယ်အကောင်းဆုံးနီးဟာပါတယ်လေဓမ္မ တန္တရာဆန္ဒဘယ်လိုတက်မလဲဆိုဓမ္မနဲ့တက်ဒါပေမဲ့တန်တော်ရတဲ့အစုံလမ်းသိကြမြဲတဲ့လေလော်တာပဲကြည့်တယ်ရေစုံလော်ရင်မဲသက်သက်တာရေစံလော်တော့တော်တော်ပန်းနေမှာလားအဲ့တော့အစုံမလို့မှမလော်ခြင်းဘူးအစံဟိုအစံမလို့မှသိမလော်ခြင်းဘူးအစုံလော်ရတာပဲအဲ့ဒါလို့ဆိုဒီလိုကြိုက်ဒါပေမဲ့အစံကိုလော်ကြည့်ပင်တော့ပင်မနဲ့တင်းရင်တင်းရင်တပြည့်တပြည့်ကြီးဘာဖြစ်သွား အစံကိုလော်တဲ့ရင်လော်တဲ့ရင်ရေချောင်းဘယ်လိုဖြစ်ဖြစ်သွားတယ်တိမ်တိမ်ပြီးတော့ရေနှဲနဲ့မသွားဘူးနောက်ဆုံးအဆုံးတဲ့အောင်ရေချောင်းဆုံးအောင်သာလော်တဲ့ကြီးလုံးဝရေမရှိတဲ့ကုန်းပေါ်ကိုရောက်သွားနိုင်တယ်နော်အစံကျတဲ့လူတွေစုံကြည့်ပါဟောအစံကျတဲ့လူတွေစုံကြည့်ပါစုံရင်စုံရင်နဲ့ပြေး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 ဘာဖြစ်သွားလဲရေကနှဲသွားနှဲသွားနောက်ဆုံးပင်လယ်ထဲရောက်တော့အဲ့ဒါလမ်းပြီး
ဓမ္မဟာဘာလဲအဆန်လန်းကိုလှတဲ့တဲ့နိအဲ့တော့ဘုန်းတော်ရှင်တော်တရားပေါ်ပေါ့တော်မူသောကြောင့်တတ်တော်ပေါင်းများစွာအဆန်လန်းကိုဘယ်လိုတက်မလဲဆိုတဲ့နိစနစ်တွေကိုရလိုက်ကြအဲအဲ့ဒီနိသာမြတ်ရဲ့တတ်တော်ရဲ့အဆုံးလန်းဆုံးရှင်ပြီးတော့အောက်ဆုံးအဝေးကြီးတွေအကုန်လုံးမြုပ်တဲ့ဒီဆင်းသွားကြပါဒါကသူတော်ကောင်းရဲ့ Swami Thadi, Miko Vinyaru, Tata Loga, Tachu Jesus, Benefit of the Mankind.
Pira Bongiro, say that Yodi Pola, not Lama Madagasila in the Twiji. So I got my story at the Kuga. Now we met Pola and story got through Kong. And then I got for English and then I got a pocket. Or that is Bami's tail or top tail. And those out take a story level kitchen. And I was in the Bamido, yeah, my mommy. But you know, say I'm your daughter, that hair, I don't deal with your. ဒါပေမဲ့ဒီကနေ့တနေ့ကလို့ဆန်းစာအောင်ရှာမလို့လုံးဝမကင်ပြစ်ဘူးเนาะပရိသတ်တွေနဲ့လှုပ်ရှုပ်သွားတယ်။အဲ့တော့စတိုရီလေးမမိနေတဲ့ကဘာလဲလို့ဆိုတော့တော်တယ်။ထဲကောက်သွားတဲ့လူများအလွန်ကြီးတဲ့လူတစ်ဖက်လောက်ရှိတဲ့သစ်ပင်ကြီးလဲလဲပြီးတော့ဖြတ်။အဲ့ဒါနေတွေကကိုအချိန်တွေကတော့ ดูได้ก็เป็นมาเตยแท้เนี่ยဖြတ်လို့ကမပြီးဘူးတေတုံးကြီးကရောက်ကြတစ်ဖက်နှစ်ဖက်သုံးဖက်လောက်ကြည့်ကြည့်အဲ့ဒါလွှားကြီးနဲ့တိုင်းတိုက်ပြီးတော့ဖြတ်တေတုံးကြီးနဲ့လွှားကတဝဲလောက်လည်းမြုပ်လည်းသွားတေတုံးကသိကြီးတော့လွှားပါဖြစ်ညက်ပြိဿကြီးလွှားညက်တယ်အဲ့ဒီသစ်သားနှစ်ခုရဲ့အချားတွေဘာလို့อ่ะတိုက်ရိုက်ထဲอ่ะเนาะနေဟုတ်လား အချက်အသေးကိုခြုံသွားမှုရတဲ့ဘာလို့လဲတက်ကလေးပွင့်တဲ့အဲ့ကျန်နေတဲ့ဥစ္စာတွေသက်ကလေးတွေကခြောင်းသွားဆက်ဆွဲကြအာအချိန်ကုန်ပြီဘိုးချုပ်ပြီမနေ့ပြန်ရမှာဆွဲမယ်ဆိုအေးစေးသွားပြီးတော့အိတ်ကြတဲ့ညနေနေမွယ်ငယ်ရေပို့ချုပ်ညစာလေးစားပြီးတော့အိတ်မလို့လူတွေကတေတုံကြီးတတ်ရှုံသွားကလေးတန်းတန်းကြီးဒီတိုင်းထားပြခဲ့ဟောကြ ဘယ်ဘောကပြောင်းတွေကတနေ့လုံးဒီလူတွေဘာလို့သလဲဆိုတာကိုကြည့်နေတာညောင်းစရဲကောင်ကအဲ့ဒါသူများလူတွေနီးလိုက်တော့ကိုကြည့်တာလေဘယ်လိုလုပ်တယ်လဲဘာလို့ရင်းနဲ့အကောင်တစ်ကောင်ကခါလဲအပေါ်တဲတယ်နေခွပြီးတော့ထိုင်လိုက်ခွတယ်လေးကသူ့ဥစ္စာကိုနှလုံးကကိုသိတော့အပွဲလေးကိုတဲတဲ့ကြီးကြတော့ဖြစ်ပေါ်လာတော့အဲ့တော့ဟောကေသမုတ်တိသောတံမှာ သလုံးတစ်လုံးရှိတယ်မြတ်စွာဘုရားခေါ်တယ်เนาะတယုဒံတပည့်ကမလုံးသိတဲ့အချက်၄ခုအဲဒီ၄ခုထဲမှာမာနယဟေတုကိနာဂဏိတံဩဃာဒီကဒီမှာသဖြင့်ဒီမှာလုံးရင်ဖြစ်နေမယ့်အကောင်းတင်ပြီးတော့အကုန်လုံးမှီးပြီးတော့မလုံးကြနိုင်ဆိုတဲ့เนาะနယဟေတုကဆိုတဲ့ဟောပြောချက်တခုကာလမရုပ်ကိုခေါ်တာတခုရှိတယ် အလုံးမိုက်ကြောင်းပြောပြီးတော့လူမိုက်ကြောင်းနဲ့ဒီကောင်ချောက်ဖို့အဲ့တော့ဟိုကောင်ကခွတ်ပြီးတော့တန်နေတော့တန်းရိုက်ထားတဲ့တိတုံးတစ်ခုရဲ့ဟိုအကြားတဲ့ကိုသူ့ဟိုဘောလုံးနှလုံးကကြားကြားတော့ဟိုကကောင်ကဒီကောင်ဒီဘက်ကကောင်ကနှကောင်တကောင်လေးတော့မဟုတ်ဘူးအလေကောင်ကတက်ကလေးကိုနှကောင်တက်ကင်ထားအဲ့နှကောင်စလို့ကြည့်လိုက်တော့ဘောလေးလုံးကဟိုထဲမှာအောက်ကကောင်ကြီးလည်းဆွဲတယ်ကို အဘွားကောင်တွေကလည်းဒိုးလည်းပဲကူညီပြီးတော့လုံးဝမပါညာပေါ့လေဘွားကောင်တွေကပြောသွားပြီးပြောတာအဲ့ဒီနေပဲဖြစ်မှာဘာသောမပြောနဲ့လောက်ကောင်နီးကမှားသွားတော့အဘော်ကရိုက်ထားတဲ့သားကိုမြောင်းတကောင်ကန်ပြီးတော့ဟိုဘက်ဒီဘက်နှိမ့်ကြတာနော်ဒီသားကဘာလုပ်ထားတာအကြက်အတဲကိုဖြည့်ရှင်းတာရိဒါဘာလုပ်တာအကြက်အတဲကိုဖြည့်ရှင်းတာ အဲ့ဒါဒီသားကြောင့်မဒီလွှတ်တဲ့အောင်းလည်းမထွက်ပေါ်လည်းမထွက်ဒုက္ခဖြစ်နေတယ်လို့ဒီကောင်းနေတင်တာမြောက်တယ်နော်ဒီသားထိုးထားတဲ့အတွက်ကြောင့်လွှတ်ဟာအောင်းလည်းမထွက်လို့မရဘူးအပေါ်လည်းပြန်ထွက်လို့မရဘူးအဲ့တော့သားကိုနှုတ်လိုက်မှမဖြစ်လေလွှတ်နှုတ်လို့ရမယ်မြောက်တည်ရဲ့အတွေ့အမှန်ကတော့ဟိုလူတွေကသတ်ရှုံထားတာပါလောက်တာ လွှတ်အကြတဲမှာလွံ့မြောက်စီခြင်းမှာထို့တာမဟုတ်ဘူးနှကောင်သားဟိုဘက်တွေကခွတ်တယ်နတ်ကိုနဲ့နဲ့အောက်ကဆွဲတယ်လို့သူကလည်းနတ်တကြီးနဲ့ရအောက်ကလည်းဟိုဘက်ဆွဲဒီဘက်ဆွဲအဘွားကောင်းနေတဲ့တက်ကလေးကိုနဲ့နဲ့နေနဲ့တပြေးပြေးတက်ကကြိုးကြိုးပြီးတော့ဘောပြုတ်စောတန်းလေးကြိုးနေတယ်လို့သွားရအောက်နှကောင်သလိုပရိနိဗ္ဗာန်ပြုကြရစကားရိုက်သွားမှာဆိုတော့ဘုန်းကြီးကနော်မန္တလေးပြည်မန္တလ
တယ်
ပေါ်ရစီအနေစကားကတော့တော်တော်ကြီးတာအဲ့ဒီတရားကျတော့ကိုလူကြီးကပထိနဲ့ဘုရားဆိုကြီးလိုက်တဲ့ပြင်ချက်ဟာလားညောင်းတာကဘာဖြစ်သွားလဲဘာဘာညက်သွားလဲအဲ့ဒါလူမိုင်းကအဲ့ဒီလိုပဲအကြတဲ့ကိုသမ်းတဲ့ပြင်ရှင်းတာတဲ့ကိစ္စဟာမဟုတ်ဘူးဒီသားကြောက်ကြနေတဲ့တင်ပြီးတော့သူတို့တွေကအဲ့ဒါသက်ဆွဲညွတ်တာအဲ့ဒါညက်ပြီးသေးတာ အဲ့လိုဖြစ်ကြတယ်အဲ့ဒါကြောင့်နယံနယတိဖေဒဝီဉာဏ်ရှိခြင်းဒီကောင်းလံကောင်းကိုပဲလွတ်လိုက်မယ်အတုရာယနာယုံစစ်တိမလုံသင့်တာတွေကိုဘုသူကိုမှမတိုက်တွန်းဘူးသုံးနယောတယသောဟောတိဒီကောင်းတွေကိုတမန်တော်တို့ထားလိုက်မယ် ตัมมาโหจนะกุปปริยโจเนจอมเนกองก็มอมอเปาะปะเลยเช่นสิ่งไม่ซู้อะไรละปกกองเยอะเลยก็ปันติตติปันติตะขอซอปกกองตุญญะหูล้วยอ๋อเสติบุจจะเก้งติสุไดบาเปตะดีเอมีนะปุญญะกัมเมอีเมลละบวชตะเตตะกาลปะโลตาธนาอลุอาจุกขะยะเลยดีก้องหมู่ฤจัง ဘဝဘဝေဘဝဆက်တိုင်းဆက်တိုင်းဒီရပညာရှိသူတော်ကောင်းတွေကိုကြည်တန်လေးပတ်တည်တွေ့မြင်ပြီးနေရပါလုံ၏ဒီရသနာသာသနာပညာရှိသူတော်ကောင်းတွေဘယ်မှာရှိတယ်ဆိုတဲ့သတင်းစကားကသူတို့ချွေတာနေရပါလုံ၏ဒီရိနအလပသလပံကရေသူတော်ကောင်းတွေနဲ့တန်လေးစကားပြောခေါ်နှီးတော်ဆွေးနွေးတမ်းရပါလုံ၏ ဒီရသဝဒနာပညာရှိပြောသမျှစကားကိုလည်းပဲရောစေနိနေသက်သက်လက်ခံနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဒီရေနာသဟသံဝတိပညာရှိသူတော်ကောင်းနေတဲ့သာလေအတူတကွပေါင်းပေါ်ရှင်တွဲဘဝဆုံးအောင်နေနိုင်ရပါလို့ဤလိုပတ္တနာဆုတောင်းခြင်းကိုကာမီကောင်းစားမသွေပြုလိုက်ရပါပဲတည်း အဲအလောပန္ဒိတလက္ခဏာပြေသာရှိမှာပြပါပြီဒီတရားနယ်ရဲ့သူတော်ကောင်းများပန္ဒိတတို့နဲ့ဘဝတိုင်းပေါင်းသရပါလိမ့်ဆိုဆုတာနန္ဒတောင်းတဲ့သုံးပေါင်းရင်တော့အဲ့ဒါအကြအတဲရှင်းဖို့လှုပ်ထတာပိုချက်တဲ့အောင်လှုပ်တဲ့တင်ပြီးတော့နှုတ်လိုက်တာဘာပြောပါမလဲပိုပြီးတော့ကြက်ပြီးတော့အဲ့ဒါအကြမပြီးသေးသွားကြတယ်အာလောသူတော်ကောင်းများပန္ဒိတရဲ့ ကျင့်ထုံးကိုကျင့်သုံးနေကြပါစေဗျာခိုင်အားလုံးများပြီတော်တို့ဤဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝေနဓမ္မသဝေနဓမ္မတေသနာဓမ္မတေသနာဤကောင်းမှုသည်ဤကောင်းမှုသည်ပါရိညာဤပါရိညာဤအထာဝပံအထာဝပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှုဘုသောဖို့ကို ချွတ်ရောက်လာသောဆရာသာသောပရိသတ်ကိုအစပြု၍ဘောင်းကောင်းစေတိဘောင်းကောင်းစေတိဖြစ်ဖြစ်အများစွာဖြစ်အများစွာတတဝအနန္တတို့အားတတဝအနန္တတို့အားအညီအမြဝေငှပါကောင်း၏ဝေငှပါကောင်း၏သတ္တမြတ်စွာသတ္တဝါတို့သည်သတ္တဝါတို့သည်ဤကောင်းမှုအဖို့ကို Thank you.